Manchester United အသင်းဟာအခုချိန်မှာအပပကအင်အားနေကြနေတယ်လို့ဆိုနိုင်ပါတယ်ပွဲထွက်ကစားသမား17ယောက်မှာအတွေ့အကြုံနှဲပါတဲ့သူတွေများနေတာတွေအရန်ကစားသမားအင်အားနှဲပါနေတာတွေတိုက်စစ်ကတနည်းရွှေတနည်းငွေဖြစ်နေတာတွေပေါ်ပန်းတန်ရာရနေမှုကြောင့်ကွင်းလေတိုက်စစ်မှာဖန်တီးနိုင်မယ်ကစားသမားလိုအပ်နေတာတွေလွန်ခဲ့တဲ့နွေရာသီမှာလူကာကူလိုကစားသမားကောင်းတွေထွက်ခွာသွားပြီးမယ်အသင်းရဲ့တိုက်စစ်ကိုလုံလောက်တဲ့ဖြစ်သင်းမှုကိုပြန်လည်မပြုတ်လုတ်ခဲ့တာတွေနဲ့အတူအတော်လေးကိုပြဿနာဘရဘွားနဲ့ရင်ဆိုင်နေကြရတာပါလက်ရှိအချိန်မှာလူစရင်ကမန်စီးတီးလစ်ဗာပူးလိုနဲ့ရှင်တဆင်နိုင်နေတယ်လို့ဖြစ်နေတာမို့မန်ယူပရိသတ်တွေအနေနဲ့အသင်းဘုံအဖွဲ့ကိုမကြင်မနက်ဖြစ်နေကြတာဖြစ်ပါတယ်လွန်ခဲ့တဲ့နေရာဒီမှာတရဲနီတို့ဟာအသင်းရဲ့အားနည်းနေတဲ့နောက်တန်းကိုတာအဓိကအားဖြည့်ခဲ့ပါတယ်အင်္ဂလန်ကစားသမားတွေကိုခေါ်ယူခဲ့ပြီးအဲ့ဒီတဲမှာမှစံချိန်တင်ပြောင်းရွှေ့ခြင်းဖြစ်တဲ့ပေါင်တန်း80နဲ့လက်စတာအသင်းရဲ့အင်္ဂလန်နောက်ခံလူမက်ဂွဲလ်ကိုခေါ်ယူခဲ့ပါတယ်ဒါအပြင်အသင်းရဲ့ညာနောက်ခံလူနေရာအတွက်လည်းခရစ်စတယ်ပဲလစ်အသင်းရဲ့အင်္ဂလန်လူငယ်ကစားသမားဝမ်ဘီဇာကာကိုပေါင်တန်း90အသုံးပြုပြီးထပ်မံခေါ်ယူခဲ့ပါတယ်မန်ယူတို့ခေါ်ယူခဲ့တဲ့နောက်တဦးကတော့ပရီးမီးယားလိအသွေးကြုံမရှိသေးတဲ့ဆွမ်းစီအသင်းရဲ့ဝေးစတောက်မန်ကစားသမားဒန်နီယယ်ဂျိမ်းစ်ဖြစ်ပြီးသူ့ကိုခေါ်ယူဖို့ပေါင်15တန်းကအသုံးပြုခဲ့ရပါတယ်ဒါပေမဲ့တစ်ဖက်မှာလည်းကစားသမားကောင်းတွေဖြစ်ကြတဲ့လူကာကူ၊ဘလန်စီယာ၊ဟာရဲယာ၊ဆန်ဂျက်၊စမောလင်းစတဲ့ကစားသမားတွေထွက်ခွာသွားတာကြောင့်ငွေတွေလည်းအတော်ရလိုက်ပါတယ်။ဒါကြောင့်ပဲမန်ယူတို့ရဲ့နွေရာသီခေါ်ယူမှုတွေဟာအသင်းကငွေတွေကိုအတရင်စိုက်ထုတ်ခဲ့တယ်လို့တော့မဆိုနိုင်ပါဘူး။လက်ရှိဘောလုံးလောကမှာကလပ်အသင်းတွေဟာကစားသမားကောင်းတွေပိုင်ဆိုင်မှုခက်ခဲလာနေပြီးအထူးသဖြင့်အလားအလာရှိလူငယ်ကစားသမားတွေဆိုရင်ပြောင်းရွှေ့ခြင်းအနည်းငယ်အသုံးပြုပြီးခေါ်ယူလို့မရနိုင်တော့ပါဘူး။ဒါကြောင့်မန်ယူတို့အနေနဲ့လည်းအသင်းကိုအင်အားပြန်လဲတောက်တင်းဖို့ဆိုရင်အချို့နေရာတွေမှာငွေသုံးဖို့လက်သွင်းနေလို့မရတော့ပါဘူးအခုဆိုရင်အသင်းမှာကအရေးသွင်းမြင့်ကစားသမားရှားပါနေတဲ့အပြင်ရှိတဲ့အဓိကပွဲထွက်ကစားသမားတွေဖြစ်တဲ့ပော့ဘာရိုတော်မီနေရိုကပါဒန်ယာရီအသီးသီးရနေခဲ့တာကြောင့်လူသစ်တွေခေါ်ဖို့ပိုတောင်လိုအပ်နေပါတယ်အခုဇန်နဝါရီအပြောင်းရွှေ့ဟာနွေရာသီအပြောင်းရွှေ့ထပ်ပို့ပြီးလူခေါ်ဖို့ခက်ခဲတက်တာကြောင့်အသင်းဘုံအဖွဲ့အနေနဲ့လိုချင်တဲ့ကစားသမားတွေအကုန်ရရှိဖို့တော့မလွယ်ကူပါဘူး။ဒါကြောင့်ဒီအပြောင်းရွှေ့မှာမန်ယူကိုအရောက်လာနိုင်ဆုံးကစားသမား၃ဦးကိုကျွန်တော်တို့မှန်းဆတင်ပြလိုက်ပါတယ်။ကဲအစနစ်ဖြစ်ရင်စလိုက်ကြရအောင်။နံပါတ်၃အမေရိကန်ဂျာမန်သားကွင်းလေလူဟာပရီးမီးယားလိပြိုင်ဘက်လစ်ဗာပူးမှာကစားခဲ့ပြီးအချို့ပွဲတွေမှာအကောင်းဆုံးစွမ်းဆောင်ရည်တွေကိုပြသခဲ့ပါတယ်။လစ်ဗာပူးဟာသူ့ကိုယူရို0.5တန်းခန့်အသုံးပြုပြီးခေါ်ယူခဲ့တာပါ။သူဟာလစ်ဗာပူးပရိသတ်တွေကိုအမတ်ရစီမဲ့ Goal of the Season ဖြစ်တဲ့ Goal ကို Westford အသင်းနဲ့ပွဲမှာသွင်းယူနိုင်ခဲ့သူပါ။သူရဲ့ Anfield က400တီဟာတိတ်ပျော်ရွှင်ဖို့မကောင်းခဲ့ပဲပုံမှန်ပွဲထွက်ခွင့်ပျောက်ဆုံးခဲ့ပါတယ်။ဒါကြောင့်စာချုပ်သက်တမ်းကုန်ချိန်မှာသူဟာလစာပူရမယ်ဂျူမန်နဲ့အသင်းကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာသွားခဲ့ပါတယ်။ဒါပေမဲ့အသက်25နှစ်အရွယ်ကစားသမားတော်အယားယဟအဆင်မပြေခဲ့ပဲဂျူမန်စ်အသင်းရဲ့ချန်ပီယံလိဂ်ကစားသမားစည်ရင်းကနေခြံလက်ခံရပြန်ပါတယ်။ဒါဟာလစ်ဗာပူးကစားသမားဟောင်းတော်နီဂျာဆာရီရဲ့အသင်းမှာလည်းဦးစားပေးကစားသမားအဖြစ်သတ်မှတ်မခံရတော့ဘူးဆိုတာသိကြသွားခဲ့ပါတယ်။ဒီနေ့ရဒီမှာလဲအမေရိကန်ဟာဂျူဗင်တက်အတွက်တပွဲမှပွဲထွက်ကစားခွင့်မရသေးတာဖြစ်ပါတယ်။ဒါကြောင့်မန်ယူအသင်းဟာသူ့ကိုခေါ်သိမ်းရလားလို့တောင်တွေးစရာဖြစ်ပါတယ်။ဒါပေမဲ့လဲနီးပြဆိုရှာအတွက်သူဟာအသုံးသင့်မဲ့ကစားသမားတစ်ယောက်တော့ဖြစ်လာနိုင်ခြေရှိပါတယ်။အမေရိကန်ဟာကွင်းလေမှာနေရာစုံကစားနိုင်သူဖြစ်ပါတယ်။သူဟာကွင်းလေဗဟိုတောင်မန်ဘောက်စ်တူဘောက်စ်နဲ့ညာနောက်ခံလူနေရာတွေမှာတောင်ကစားခဲ့ဘူးပါတယ်။တရဲနီတို့အနေနဲ့အခုအချိန်မှာဒဏ်ရာရကစားသမားတွေများပြားနေတာကြောင့်လက်ရှိအခြေအနေကိုဖြေရှင်းဖို့အသင်းတို့ဘယ်နေရာမှာမစိုးဝင်ကစားနိုင်တဲ့ကစားသမားတဦးကိုလိုအပ်နေတာကတော့အမှန်ပါပဲလက်ရှိအချိန်မှာ Fred တဦးတည်းကပဲကွင်းလေမှာတည်ငြိမ်တဲ့ခြေစွမ်းကိုပြသနေတာကြောင့်ခနာကိုကြက်ခိုင်မှုအပိုင်းမှာလည်း Premier League နဲ့ကိုင်းညီတဲ့ American ဟာ Man U တို့အဖြစ်တစ်ခုတော့ဖြစ်လာနိုင်ပါတယ်တပွဲပြင်းပြဘောလုံးပေးပို့မှုအောင်မြင်တဲ့နှုန်း83ရာခိုင်နှုန်းရှိပြီးဘောလုံးလူယူမှုပေါင်း 2.4 ချိန်ရှိတဲ့ Juventus ကွင်းလေလူဟာ Brazil Fred ကွင်းလေမှာပုံမလွတ်လပ်စွာကစားနိုင်အောင်အကူအညီပေးမဲ့သူဖြစ်လာနိုင်ပါတယ်။ယုံကြည်ရတဲ့သတင်းတွေအရကန်ကိုပေါင်35တန်းလောက်အသုံးပြုခေါ်ယူမယ်ဆိုရင်ဒီအပြောင်းအရွှေ့ဟာဖြစ်လာနိုင်ခြေရှိတယ်လို့သိရပါတယ်။
တကဘာလုံးမှာတစုံနဲ့ရှိမယ်အချစ်သက်သေးပျက်စီးတစ်ခုကိုရွှေညီကိုရုံးနဲ့မိတ်ဆက်ပေးကြပါတယ်မိမိတို့ရဲ့နာမည်ဒါမှမဟုတ် nickname ဒါမှမဟုတ်ချစ်သူတသန်းရက်ဆွဲတွေကို sliver 925 လက်စွပ်ပေါ်မှာထွင်ပြီးဝစ်ဆင်နိုင်ပြီဖြစ်ပါတယ်ဈေးကလည်းမများပဲနှစ်ကွင်းတစုံမှာကျပ်ငွေ 2,000 ခွဲပဲကျတဲ့မှာဖြစ်ပါတယ်ခင်ဗျာဒီလက်စွပ်တွေကိုဝယ်ယူလိုပါကအခုဖော်ပြမယ်လိပ်စာနဲ့ဖုန်းနံပါတ်ကိုဆက်တွေ့ပြီးမှာယူနိုင်ပါတယ်နံပါတ်၄ရှိန်လောင်းစတက်အသက်22နှစ်အရွယ်အင်္ဂလန်ကွင်းလယ်လူဟာသူပြသထားတဲ့ခြေစွမ်းကောင်းတွေကြောင့်ကလပ်အသင်းအချို့ရဲ့စိတ်ဝင်စားတာကိုခံနေရသူဖြစ်ပါတယ်လွန်ခဲ့တဲ့2018-19ရာသီကညူကာဆယ်အသင်းမှာသူဟာအကန့်အသတ်နဲ့တာပွဲထွက်ခွင့်ရခဲ့ပေမယ့်ဒီပြဆိုရှယ်တွေးကြုံခဲ့ရတဲ့ကွင်းလယ်အကြက်တဲကိုသူဟာဖြေရှင်းနိုင်မယ်လို့ယုံကြည်နေသူတွေရှိပါတယ်ယူကာဆယ်မှာပဲမွေးပြီးအဲ့ဒီမှာပဲကြီးပြင်းခဲ့တဲ့လောင်းစတက်ဟာစီနီယာအသင်းတွေပွဲပေါင်း28ပွဲကစားပြီး2ဂိုးတွင်2ဂိုးဖန်တီးနိုင်ခဲ့ပါတယ်သူဟာလှုပ်အားကောင်းတဲ့ကစားသမားဖြစ်ပြီးအယုံစူးစိုက်မှုအပြည့်နဲ့ကစားတတ်သူဖြစ်ပါတယ်ဒါကြောင့်သူနဲ့တွဲကစားမယ်ကွင်းလယ်ကစားသမားတွေဖို့သူဟာစွန့်ရင်ပြေးသွားတဲ့တွဲဘက်ကောင်တဦးလည်းဖြစ်ပါတယ်ရခင်စင်းရဲ့အလေတကြောမှမမောမပန်းပြေးလွှားကစားတတ်ပြီးအဝေးဘောပေးဖို့မှုတွေလည်းတီးကြတဲ့သူဖြစ်ပါတယ်မနစ်ကသူဟာကိုးပွဲကစားခဲ့ရမှာတပွဲပြတ်မြောက်အဝေးဘော 3.3 ချိန်ပေးဖို့နိုင်ခဲ့ပြီးအောင်မြင်စွာပေးဖို့နိုင်တဲ့ရာဂိုင်တော့ဟာ80ရာဂိုင်တော့ရှိခဲ့ပါတယ်ဒါဟာမန်ယူရှေ့တန်းကအပြင်းမြင့်တဲ့တိုက်စစ်မှုတွေဖြစ်တဲ့ Brassford, Marshall နဲ့ James တို့အတွက်ကောင်းမွန်တဲ့ဘောလုံးပေးဖို့မှုတွေဖြစ်လာနိုင်ပါတယ်သူကမြေရိုင်းတကောင်လိုကြမ်းခိုင်စွာကစားနိုင်တဲ့ McTominay နဲ့ဖန်တီးမှုအားကောင်းတဲ့ Port Barrow နဲ့တွဲဖက်ပြီးကစားမယ်ဆိုရင်တိုက်စစ်ခံစစ်မျှတပြီးခြေတန်းကစားသမားတွေရဲ့စွမ်းဆောင်ရည်ကိုပါပုံမှန်ညှစ်ထုတ်နိုင်မယ်လို့မျှော်လင့်ရပါတယ်။သူဟာကိုယ့်အသင်းရဲ့ 18+ စီးထိတ်မှာနောက်ခံလူတွေရှေ့ကနေအကောင်းဆုံးလိုင်းလံဖြတ်ထုတ်ကစားမယ်သူတဦးဖြစ်ပါတယ်။ခြေစွမ်းခြေစားကောင်းပြီးမယ်သူ့ရဲ့ပွဲအတွေ့အကြုံနှေးပါမှုကြောင့်မနစ်ကညူကဆယ်ကိုခေါ်ယူထားတဲ့ပေါင်တန်90ဆိုတဲ့တန်ကြီးနဲ့တော့မထိုက်တန်သေးဘူးလို့ထင်ပါတယ်။ဒါပေမဲ့မန်ယူဘုံအဖွဲ့အနေနဲ့သူ့ကိုတင်းတင်းနဲ့ပြောင်းရွှေ့ခြင်းနဲ့ခေါ်ယူနိုင်ဖို့ယူကဆယ်အသင်းနဲ့အကောင်းဆုံးညှိနှိုင်းနိုင်မယ်ဆိုရင်တော့သူဟာမန်ယူတို့အတွက်အမှန်ကန်တဲ့ခေါ်ယူမှုဖြစ်လာနိုင်ပါတယ်။နံပါတ်၁ခရစ်စတီယန်အရီဆင်အဖူနဲ့ United အဖွဲ့တို့လိုချင်လေးရှိတဲ့ကစားသမားစည်ရင်တဲမှာစူပါစတားကစားသမားတွေဖြစ်တဲ့ Gareth Bale, Griezmann နဲ့ Schneider တို့လိုစူပါစတားတိုက်စစ်အားတန်းနဲ့ကစားသမားတွေအမြဲပါဝင်ခဲ့ပါတယ်ဒါပေမဲ့နောက်ပိုင်းနှစ်တွေမှာတော့ဒီလိုကျယ်ပွင့်ကစားသမားတွေကိုခေါ်ယူနိုင်ဖို့ရုံးကန်လာရပြီးအဲ့လိုကစားသမားမျိုးတွေတဲကပေါ့ဘာတဦးကိုသာခေါ်ယူထားနိုင်ခဲ့တာဖြစ်ပါတယ်ခရစ်စတီယန်အရီဆင်ဟာလည်းအဲ့လိုကစားသမားတွေတဲကတဦးပဲဖြစ်ပါတယ်တော်တန်ဟန်ကွင်းလယ်ဖန်တီးရှင်ကိုမန်ယူတို့အချိန်တော်ကြာကလေးကပဲခေါ်ယူခြင်းနေခဲ့ပေမဲ့ခေါ်ယူခွင့်မရနိုင်ခဲ့တာဖြစ်ပါတယ်သူတို့ရဲ့စူးစမ်းမှုတိုင်းကိုတော်တန်ဟန်ဘက်ကပယ်ချခဲ့ပြီးဒိမန်တာကစားသမားကိုရိုင်းကလည်းမန်ယူမှာကစားဖို့တက်အခြားနိုင်ငံအသင်းတွေစီကိုတာထွက်ခွာခြင်းခဲ့တာကြောင့်အပြောင်းရွှေ့ဟာယမန်နဲ့ယာဒီတွေတုန်းကဖြစ်မလာခဲ့တာဖြစ်ပါတယ်ဒါပေမဲ့အခုချိန်မှာတော့တော်တန်ဟန်အသင်းမှာအရီဆင်ရဲ့စာချုပ်ဟာယာဒီကုံရင်ပြည့်တော်မှာဖြစ်ပြီးပရီးမီးယားလိချန်ပီယံဆုကို73ချိန်ထိရရှိထားတဲ့မန်ယူတို့အတွက်သူ့ကိုခေါ်ယူဖို့အခွင့်အလမ်းပြန်လည်ရရှိနေတာဖြစ်ပါတယ်သူမျော်မှန်းထားတဲ့လာဇာကိုရာပေးနိုင်မယ်ဆိုရင်တော်တန်ဟမ်တို့ကိုပြောင်းရွှေ့ချေအနည်းငယ်ပေးရုံနဲ့အသက်28နှစ်အရွယ်ကွင်းလယ်ဖန်နီရှင်ကိုမန်ယူတို့ခေါ်ယူနိုင်ပွဲရှိနေပါတယ်အရီဆင်နာရောက်လာမယ်ဆိုရင် United ရဲ့ကွင်းလယ်ဟာဖန်သိမှုအားကောင်းသွားနိုင်ပါတယ်ဒါဆိုရင်တော့ဖန်သိမှုတွေအတွက်ပေါ်ပါတူတဲ့ကိုသာအားကိုးနေရတဲ့မန်ယူတို့ကောင်းမွန်တဲ့အားပြည့်မှုဖြစ်လာမှာအသေးချပါပဲအခုလက်ရှိပါရဲဟာမာတာနဲ့လင်ကတ်တို့ကစားနေတဲ့နံပါတ်10 Rose မှာအရီဆင်ဟာသူတို့ထပ်ပူကောင်းအောင်ကစားနိုင်သူဖြစ်ပါတယ်သူဟာခံစစ်ပိတ်ဆော့နေတဲ့အသင်းတွေနဲ့တွေ့ရင်လည်းတိုက်စစ်မှုတွေစီကိုဘောလုံးပေးဖို့နိုင်တဲ့အမြင်မျိုးရှိတဲ့အတွက်လက်တလုံးခံစစ်ပိတ်ဆော့တဲ့အသင်းတွေနဲ့တွေ့ရင်ဂိုးရဖို့ခက်ခဲတတ်တဲ့ United တို့အားထားရမယ့်လူဖြစ်လာနိုင်ပါတယ်။တံမြန်တိုက်စစ်ကစားမယ်ဆိုရင်လည်း Erisson ဟာဘယ်ညာတောင်ပံနှစ်ဖက်စီကိုဘောလုံးလင်းမြန်စွာပေးဖို့နိုင်ပြီးခံစစ်ရဲ့ကြက်သေးမှုတွေကိုသူ့ရဲ့ဘောလုံးအဖြန့်စွမ်းရည်နဲ့ရှင်းပေးနိုင်သူဖြစ်ပါတယ်။တောင်ပံတွေမှာအပြင်းမြန်တဲ့ကစားသမားတွေရှိတဲ့ United တို့အနေနဲ့သူ့ရဲ့ Win Chain ပေးဖို့မှုတွေကနေတံမြန်
န်တိုက်စစ်ကိုလင်းမြန်စွာစတင်နိုင်မှာပါ။သူဟာတော်တန်ဟန်နဲ့အတူပရီးမီးယားလိဂ်မှာ52ဂိုးသွင်းပြီး66ဂိုးဖန်ပြီးပေးထားတယ်။မှတ်တမ်းကောင်းတစ်ရပ်ကိုပိုင်ဆိုင်ပြီးသားကစားသမားတစ်ယောက်လည်းဖြစ်ပါတယ်။ဒါကြောင့်သူ့ရဲ့အရေးချင်းကတော့တန်တရားဖြစ်ဖွယ်မရှိပါဘူး။တော်တန်ဟန်နီးပြမော်ရင်ဟိုကသူ့ကိုလက်မလွတ်ချင်ပေမဲ့ကစားသမားကတော့အပြောင်းလဲတွေလုပ်ဖို့အားတန်နေတာကြောင့်စပါးတင်ဥက္ကဋ္ဌလီဘိုင်းအနေနဲ့သူ့ပေါ်ကမ်းလှမ်းမှုတွေကိုဒီဆောင်းရသည့်အပြောင်းရွှေ့မှာလက်ခံစဉ်းစားသွားတော့မှာဖြစ်ပါတယ်။သူ့ကိုနောက်နေနေရသည်မှာအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်ယူလို့ရနိုင်မယ်ဆိုပေမဲ့လက်ရှိမှာအင်တာမီလီယံအသင်းကလက်ဦးမှုရယူသွားဖို့ကြိုးစားနေတာကြောင့်ယူနိုက်တက်တို့ပေါင်25တန်းလောက်ကိုသုံးဖို့လက်သွင်းနေမယ်ဆိုရင်ကြံခဲ့မှာအသေးချာပဲဖြစ်ပါတယ်ခင်ဗျာ။